ောင်းဆက်မှုတွေကြောင့်ပေါ့နော်အောက်ကလူတွေမကျေနပ်မှုတွေများလာတယ်တိုက်ပွဲပုံတွေပေါ့နော်ဖြစ်လာနိုင်တယ်ကျွန်တော်ယူဆရတယ်ဆရာနာသိမ့်ပြီးဆဲလာအတွင်းစစ်ကောင်စီတပ်ကိုစွန့်ခွာလာတဲ့တပ်နဲ့ရဲစီဒီအမ်စုစုပေါင်း 8,000 ကျော်ရှိလာပါပြီ။စစ်ကောင်စီတပ်ထဲမှာလည်းအထက်အောက်အပြန်အလှန်မယုံကြည်မှုတွေများလာပြီးတပ်ထဲမှာအတော့ဖျို့ဖျဲဖြစ်နေတဲ့အကြောင်းနဲ့လက်ရှိຫນွေဦးတော်လှန်ရေးအခြေအနေတွေနဲ့ပတ်သက်လို့အစောပိုင်းကာလတွေကစီဒီအမ်လုတ်ခဲ့သူဖြစ်သလိုလက်ရှိမှာလည်းအန်ယူဂျီအစိုးရနဲ့ပူးပေါင်းပြီးစီဒီအမ်လုတ်မဲ့တပ်မတော်သားတွေကိုချိတ်ဆက်ကူညီပေးနေတဲ့ဗိုလ်ကြီးလင်းထောက်အောင်ကိုဆက်သွယ်မေးမြန်းထားပါရခင်ဗျာ။ဝီလင်းထောင်မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့မင်္ဂလာပါဗျာ။အခုဆရာနာတင်ထားတဲ့ဆယ်လအတွင်းမှာပေါ့လေပြည်သူဘက်ကကူးပြောင်းလာတဲ့တပ်မတော်သားနဲ့ရဲတပ်ဖွဲ့အရေးအတွက်ကဘယ်လောက်လောက်ရှိလာပြီလဲခင်ဗျာ။ဟုတ်ကဲ့အဲတပ်မတော်သားကတော့ကျွန်တော်2000ကျော်လာပြီပေါ့နော်2000ကျော်လာတဲ့အနေထားတော့ရှိလာပါပြီ။ဟိုရဲကတော့ကျွန်တော်တိကျစင်ရတော့6000ဝန်းကျင်လောက်တော့ရှိတယ်လို့သိရပါတယ်။အော်ဟုတ်ကဲ့ဒါဆိုရင် 8000 လောက်ရှိပြီပေါ့လေ။ဆိုတော့အချိန်တစ်နှစ်နီးပါးရှိလာတဲ့ကာလမှာနောက်ထပ်တက်မတော်သားတွေထွက်လာဖို့အတွက်အများကြီးမျှော်လင့်လို့ရပါအောင်မလားခင်ဗျအခုထွက်လာရင်ရောမိသေးတယ်လို့ပြောလို့ရမလားမိပါသေးတယ်ဗျအဲဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အခုဒီမြို့ဘက်ပြည်သူ့ရင်ဝင်ကူပြောင်းတဲ့အစီအစဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့ဒီအမျိုးသားညီညွတ်ရေးအစိုးရပေါ့နော်အမျိုးသားညီညွတ်ရေးအစိုးရကလည်းအခုများစွာဖိတ်ခေါ်နေရတဲ့ပြည်ရယ်နောက်ပြီးတော့ကျွန်တော်တို့သက်ဆိုင်ရာ EOS အဖွဲ့အစည်းတွေအဲ့တော့ကျွန်တော်တို့ဒီဟိုဘောနောစစ်သားရဲ့ကူညီပေးတဲ့ကျွန်တော်တို့ပြည်သူ့ရင်ဝင်အဖွဲ့အစည်းတွေကလည်းဘောနောက်ထပ်ဟိုကူညီရမယ့်လုပ်ငန်းတွေကိုကျွန်တော်တို့ဘောနောညှိနှိုင်းပို့ဆောင်ပြီးတော့ထပ်ပြီးတော့လုပ်နေတာလည်းရှိသေးတယ်။ဒါကြောင့်ပြပါသေးရဲ့ဘောနောဟိုကျွန်တော်တို့နောက်မချသေးဘူးလို့ပဲပြောအောင်ဘောနောတော့ကျွန်တော်တို့နောက်ထပ်လည်းထွက်လာဖို့ကတော့အများကြီးလည်းတော်လင်းလို့ရပါသေးတယ်။ဘာဖြစ်လို့လဲဆိုတော့ဟိုစစ်တပ်ထဲမှာဘောနောစစ်တပ်ကိုမထောက်ခံတဲ့အုပ်စုတစုကသူ့အတွက်ရှိနေပြီးသားပဲဘောနော။အဲကနေမှတဖြည်းဖြည်းနဲ့စစ်တပ်ရဲ့တော့ဘုံကောင်းလို့လေသူတို့ရဲ့တန်တပံရေးရကြနိုင်ငံတကာသာမန်ကလာကြဆုံးမှုတွေနိုင်ငံရေးရကြဆုံးမှုတွေမှာပေါ့နော်စစ်တပ်ကမယုံကြည်တော့တဲ့လူကတော့တပြင်းပေါက်တော်တော်များလာတော့ကျွန်တော်တို့တွေ့ရတယ်ဒါကြောင့်မလို့နောက်ထပ်ထထွက်လာဖို့ကျွန်တော်တို့အများကြီးမျှော်လင့်လို့ရပါသေးတယ်ဗျဘူကြီးကတော့အများကြီးမျှော်လင့်လို့ရသေးတယ်လို့ပြောတာပေါ့လေဒါပေမဲ့တစ်ဖက်မှာလည်းဘူကြီးကျွန်တော်တို့ဒီရက်ပိုင်းကြားတာပေါ့လေဒီ CDM လုတ်တဲ့လူတချို့ကနန်း CDM ပြန်လုတ်ပြီးတော့မှစစ်ကောင်စီတက်ရဲ့သတင်းပေးပုံစံမျိုးပြန်ဖြစ်သွားတာမျိုးရှိတယ်လို့ကြားရခင်ဗျာဒီပေါ်ဘလို့ယူဆလဲဘူကြီးတကယ်ပဲရှိနိုင်လားဗောလေရှိတယ်ဆိုရင်ရောဒါတွေဘလို့ကာကွယ်သင့်လဲဟုတ်ကဲ့အကြီးကတော့ဟိုနော်ဟိုဒါဒီပြီးခဲ့တဲ့ရက်ပိုင်းတွေမှာပဲဟိုတကယ်မြေပြင်မှာအမှန်တကယ်ဖြစ်သွားတာတွေဖြစ်စဉ်နှစ်ခုသုံးခုလောက်ကျွန်တော်တို့ကြားရပါတယ်ဗောနော်ဒါရောဟိုဒီဗောနော်ဟို CDM ဆိုပြီးတော့ပြုတ်လို့လာတဲ့သူတွေစိတ်အခြေအနေနဲ့ဆိုင်တာဗောနော်ဒါတော်လည်ရေးပေါ်ဆုံးဖြတ်တာတွေသူတို့ရဲ့စိတ်အခြေအနေမခိုင်မာမှုလို့ပဲအဲကျွန်တော်ပြောနေတယ်ပေါ့နော်အဲဒီလိုမျိုးလူတွေလည်းထပ်ပြီးတော့ရှိလာနိုင်တယ်အနောက်ပြီးတော့စစ်တပ်ဘက်ကနေပြီးတော့ပေါ့နော်ကျွန်တော်တို့ဒီဟိုတော်လန်ရေးကိုဖျက်ဆီးစေလို့လည်းအကြောင်းအရာတွေကြောင့်လည်းဟိုဝင်လာတဲ့တွေလည်းရှိတယ်မကြည့်နိုင်ဘူးပေါ့နော်အဲလိုကြတော့ဟိုဒါရီကူကာဝယ်မှုကတော့အဓိကကျွန်တော်တို့လက်ခံဆောင်ရွက်ပေးတဲ့ဒီပေါ့နော်ပြည်ထောင်ခုလုံးမှုလက်ခံဆောင်ရွက်ပေးတဲ့အဖွဲ့အစည်းတွေအဲအမိနဲ့ပေါ့နော်တရားစီစစ်ဖို့လို့လုပ်ပါတယ်စီစစ်တဲ့အခါမှာလည်းဟုတ်လားကျွန်တော်တို့ဒီချာချာကိုပေါ့နော်ဟို data တွေကိုနောက်ပြီးတော့ဟိုသူတို့ရဲ့စိတ်အခြေအနေရောဗာ data season မင်းမြန်ပြီးတော့မှကျွန်တော်တို့ CDM ဝင်ဖို့ကိုပေါ့နော် CDM လုပ်ဖို့အတွက်ကျွန်တော်တို့ဆောက်ရှောက်ဖို့အတွက်ကိုကျွန်တော်လက်ခံမှုမျိုးတွေကိုဟိုဆောင်ရွက်ရပါဘောနော်အဲ့လိုမျိုးလေးကျွန်တော်တို့အခုလောနဲ့လုပ်နေတဲ့အဖွဲ့တွေကတော့ဆောင်ရွက်နေပါတယ်ကျွန်တော်တို့ဒီပြည်သူ့ရင်ဝင် team ဆိုလည်းဒီလိုမျိုးနေရာမှာ data တာကိုစင်စစ်ပြီးတော့ကျွန်တော်တို့ဆောင်ရွက်နေပါတယ်ဗျဟုတ်ကဲ့ဘွေကနပြောသွားတဲ့ပုံတိုင်းဆိုရင်လက်ရှိမှာဒီ CDM လုတ်ထားတဲ့ရဲနဲ့တပ်မတော်သားကအင်အား 8,000 လောက်ရှိနေပြီ။ဘွေအဲ့ဒီအထက်မှာရာဂိုင်းတုံးဘလောက်များများကလက်နက်ကင်တော်လန်ရေးမှာဒီစစ်ကောင်စီကိုပြန်တိုက်ဖို့အတွက်ပြန်ပြီးတော့မှပါဝင်နေကြလဲခင်ဗျ။ဟုတ်ကဲ့။ရားပါတယ်ပဲဟိုဒါကျွန်တော်တို့ဟိုတက်ဆိုင်ရာနေပြည်တော်ကခိုလုံနဲ့သူတွေပေါ့နော်။အဲ့လိုခိုလုံနဲ့သူတွေကြတော့ဒါတက်ဆိုင်ရာဖွဲ့စည်းရေးတော့ပြီးတော့လက်ခံဆောင်ရွက်ပေးတဲ့သူတွေရဲ့ဟိုဘောနော်ဟိုလုံဆောင်ပေးဖို့ပုံပါလေကျွန်တော်တို့မူတည်သေးတယ်ဗျအဲ့အတွက်ကြောင့်မလို့ဟိုရာဂိုင်းတို့တခုအနေနဲ့တော့ကျွန်တော်ပြောလို့တော့မရသေးဘူးဘောနော်ဒါပေမဲ့တော်တော်များများကတော့ဒီတနက်ကင်တော်လည်းအေးမှာပြန်လဲပါဝင်တဲ့အနေအထားရှိပါတယ်ဟုတ်ကဲ့ဘွေတို့လို့ထွက်မလာပဲနဲ့ဒီတက်ထဲကနေပဲနေပြီးတော့မှပြည်သူဘက်ကိုပူပေါင်းပါဝင်နေတဲ့တက်မတော်သားအရေးအတွက်ကဘလောက်လောက်ရှိလဲသူတို့ဆီကဘလို့အကူအညီမျိုးတွေရလိမ့်ရှိလဲခင်ဗျ
ျွန်တော်တို့တက်တွင်သတင်းတွေပေါ့နော်အဓိကတော့ဒီတက်ရဲအဲဟိုအထုံးမှုသတင်းတွေအဲနောက်ပြီးတော့ကျွန်တော်တို့ဟိုနော်သူတို့ရဲ့စည်ရေးဆိုင်ရာသတင်းတွေအဲဒီလိုသတင်းတွေကိုအထက်ကသူတွေနဲ့သူတို့အဲ့ပြမာတိရတဲ့တရင်လေးတွေကိုကျွန်တော်တို့စီကူအမြဲမပြတ်ပြပူတဲ့ဖွယ်လေးလည်းရှိပါတယ်ဒါရှားကနန်းဝင်းကျေတော့ရှိပါတယ်ဒီလိုမျိုးဖေးရသည်လောက်ပြီးတော့ပေါ့နော်ကျွန်တော်တို့ပြည်သူရင်ငွေတင်းနဲ့ဆက်သွယ်ထားတဲ့သူတွေကိုပဲကျွန်တော်ဆိုလိုတာပါတခြားသူတွေကတော့တခြားဖွယ်နယ်လည်းသူတို့ကိုချိန်ဆက်တဲ့သူတွေလည်းရှိရင်ရှိပါပေါ့နော်ဒါကျွန်တော်တို့ပြည်သူရင်ငွေနဲ့ချိန်ဆက်တဲ့သူတွေကတော့ဟိုရှားကနန်းဝင်းကျေရှိပါတယ်ဗျနောက်တစ်ခုမေးချင်တာကတော့ဒီရှေ့တန်းသွားနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ဇနီးများတချို့နောက်တန်းမှကြံနေတဲ့အရာရှိတချို့ဟာအရမပြုတ်ကျင်တာတွေပြီးတော့ကျူးလွန်မှုကြိုးပမ်းတာတွေစသဖြင့်ပေါ့လေခုတလောကျွန်တော်တို့ကြားရပါတယ်ခင်ဗျအဲ့ဒီဖြစ်စဉ်တွေကတကယ်ပဲရှိလားတကယ်ပါဒါကအခုဒီတော်လှန်ရေးကာလမှာဖြစ်တာဟုတ်ပါဘူးကျွန်တော်တို့ဟိုပေါ့နော်ဟိုအရင်တည်းကဖြစ်နေတဲ့အရာတွေပါပေါ့နော်တက်တိုင်းတက်တိုင်းလို့လို့ဒါတွေကရှိပါအဓိကတော့ခြေရင်းခြေမြန်တက်တွေမှာအများဆုံးပြုတ်မှုဖြစ်ပေါ်ပါတယ်ပေါ့နော်အဓိကတော့ဒီပေါ့နော်မရေမှုကျူးလွန်မှုကျန်ဒီကြရည်ဒီလိုမျိုးဖြစ်စဉ်တွေကအများကြီးဖြစ်ပါတိကျက်ပူပြီးတော့ဆိုးရတဲ့ဖြစ်စဉ်တွေလည်းအများကြီးရှိတယ်ပေါ့နော်ဒါမြေပြင်မှာလည်းအမှန်တကယ်ဖြစ်နေတာပါအဓိကတော့ဒါကပေါ့နော်ဒီအပေါ်ကသူတွေရဲ့စီမံခန့်ခွဲမှုညံပြင်းလို့ဖြစ်တဲ့အရာလို့ကျွန်တော်ကတော့ထင်တယ်ဗျလက်ရှိဒီချေလင်းချင်းမြန်တက်တွေမှာဆိုလို့ရှိရင်လည်းဘုရဲ့တိတဲ့အတိုင်းပဲကြဆုံတန်ရတဲ့စစ်တီအရာရှိစစ်တီတွေကတော်တော်များနေတာပေါ့လေပြီးလို့ရှိရင်ဒီတက်ထဲရအခြေအနေရလည်းလက်ရှိမှာဆိုလို့ရှိရင်အဆိုးဆုံးပေါ့နော်ဖြိုဖျဲကိုဖြစ်နေတယ်လို့တော့ကျွန်တော်တို့ကြားပါတယ်ဆိုတော့အခုဆယ်လအတွင်းကိုပြန်သုံးသပ်လို့ရှိရင်စစ်ကောင်စီရဲ့တက်တွင်းဒီပြုတ်ကွဲမှုအကြောင်းကပို့ပြီးတော့ကြီးလာတယ်လို့ပြောလို့ရမလားခင်ဗျာအဲအုတ်ချုံမှုညွန်နေဖြစ်စဉ်တွေသူတို့မှများလာတယ်အဲနောက်ပြီးတော့တာဝန်ပေးရမှုတွေမပြတာလာဖြစ်လာတယ်အဲပေါ့နော်နောက်ပြီးတော့ဟိုသူတို့ရဲ့ပေါ့နော်ဒီဟိုနေမှုထိုင်မှုဘဝတွေမှာကိုထိခိုက်မှုတွေရှိလာတယ်ပေါ့နော်ထိခိုက်မှုတွေရှိလာတယ်အဓိကသူတွေစစ်တပ်တွေအုပ်ချုပ်မှုစနစ်ကကိုပေါ့နော်အတင်းချက်နဲ့ပေါ့နော်တရားမမျှတသွားအုပ်ချုပ်မှုစနစ်တွေကြောင့်ပေါ့နော်ဒီဟိုတက်တွင်းအကြောင်းတွေကပူပြီးတော့ဖြစ်လာတယ်ပေါ့နော်ဒီအကြောင်းတွေကလည်းဟိုတက်တွင်းအရင်တုန်းကတော့လေဟိုတက်တွင်းမှာပဲပြီးတာပေါ့နော်အခုနောက်ပိုင်းကတော့ဒါပြင်ပတွေပဲရောက်လာပြီးတော့ဒါကျွန်တော်တို့နိုင်ငံကသူတွေလည်းတိသွားကြတာပေါ့နော်အဲဒါကတော့အရင်တည်းကဖြစ်နေတဲ့အကြောင်းတွေပါအဲ့ဒါပူပြီးတော့အခုကကြီးလာတယ်ဟောပြောအပေါ်ကလည်းအောက်မယုံအောက်ကလည်းအပေါ်ကိုမယုံအဲ့လိုကိစ္စတွေကဖြစ်လာတဲ့အတွက်တတင်းပြုတ်ကအကြောင်းတွေရောတဖြည်းဖြည်းပေါ့နော်လူသိရှင်ကြားကိုဖြစ်လာတယ်လို့ကျွန်တော်ပြောဟုတ်ကဲ့ဒီတိုင်းသားဆိုလို့ရှိရင်ဒီခေါင်းဆောင်ပိုင်းတွေကိုမယုံကြည်မှုတွေများလာပြီးတော့အောက်ခြေရလူတွေကနေဒါပုံကံမှုတွေပေါ့လေပြောရမယ်ဆိုတော့တက်တွင်းပုံကံမှုတွေဖြစ်လာနိုင်ခြင်းရှိမလားခင်ဗျအဲဒီလိုဒီလိုပုံစံအတိုင်းဟိုမှာကျွန်တော်တို့တော်လိုင်းအားသူပြည်ရဲ့ပြားပေးမှုတွေအဲနောက်ပြီးတော့ဟိုလိုစစ်ကောင်စီရဲ့ကြာဆုံးမှုတွေကပုံပုံများလာပြီဆိုတာလေထပ်တွင်းပုံစံမှုဆိုတာဖြစ်လာနိုင်ပါတယ်ဖြစ်လာနိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့အရာအလုံးတသမတ်ထဲတွက်ထားလို့မရဘူးပေါ့နော်အဲသူတစ်ဖက်ကဟိုပြုမှုတွေလောက်ရက်ဒီနောက်ပြီးတော့တခြားဥစ္စာတွေကလည်းကျွန်တော်ထည့်ကြည့်အောင်ပေါ့နော်အဲအဲ့တော့ကြောင့်မလို့ဖြစ်တော့ဖြစ်လာနိုင်တယ်အဲပေါ့နော်သူတော့ဖြစ်လာနိုင်တယ်ဘာဖြစ်လို့လဲဆိုတော့မပြတာမှုနဲ့တတင်းအုပ်ချုပ်မှုတွေမပြတာမှုနဲ့ပြူပြေရော်ရဲတဲ့စနစ်တွေကြောင့်နောက်ပြီးတော့ခေါင်းဆောင်တွေတကူကောင်းဆန့်မှုတွေကြောင့်ပေါ့နော်အောက်ကလူတွေမချေနှက်မှုတွေများလာတယ်တိုက်ပွဲပုံတွေကဖြစ်လာနိုင်တယ်ကျွန်တော်ယူဆရတယ်စစ်ကောင်စီအနေနဲ့ကလည်းသူတို့ဆန့်ကျင်တဲ့ပြည်သူမယ်သမ ्या ကိုသူတို့စိတ်ကြိုက်ပဲဖိနှိပ်တက်ဖြတ်တာဖမ်းဆီးတာသူတို့စသဖြင့်နှိပ်စက်တာတွေဒီလောက်လုပ်နေတဲ့ကြားထဲကနေပြီးတော့အခုချိန်ထိကိုအဖက်ဖက်မှာအုပ်ချုပ်ရေးပဲကြီးကြီးစီးပွားရေးပဲကြီးကြီးစသဖြင့်သူတို့ဘာတစ်ခုမှကိုထိန်းချုပ်လို့မရတာအဲ့ဒါဘာကြောင့်လို့ဘူးကြီးထင်လဲခင်ဗျဘသူမှလက်မခံတော့တဲ့အနေအထားတစ်ခုဖြစ်သွားပြီနောက်ဆုံးတန်းတန်းနဲ့ထောက်ပြီးတော့ဟိုတန်းတန်းနဲ့ထောက်ပြီးတော့ဒါလုံးဝထုတ်လို့ရမယ်ဒါပေမဲ့တယောက်ကိုလုံးဝနှစ်ယောက်ကဘောတော့ပြန်ကြောက်ပါမယ်အဲ့လိုပုံစံဖြစ်တဲ့အတွက်ကိုသူတို့ရဲ့ဒီထိန်းချုပ်မှုကတော့ဘလို့မှမရနိုင်ဘူးလို့ကျွန်တော်မြင်တယ်ဗျဒီတစ်ဖက်မှာလည်းစစ်ကောင်စီကဘူးကြီးရဲ့လေကြောင်းအနေပါပြစ်ခတ်တာတွေလုပ်နေတယ်ခင်ဗျဟိုနေ့ကဆိုရင်ပဲဒီစကိုင်းတပင်းရင်ဘက်မှာဆိုလို့ရှိရင်ညဘက်ကြီးကိုပဲကျဲအနေနဲ့ပြစ်လို့ဒေသခံတွေကညှိမှုချုံထွက်ပြေးကြတာပေါ့လေဆိုတော့စစ်ကောင်စီအနေနဲ့ဒီလိုတွေဘာကြောင့်ပြစ်ခတ်တယ်လို့ဘုရားထင်လဲအထူးသဖြင့်တော့ဒီရင်ကျွန်တော်တို့တော်လိုင်းတောက်ကြတပ်ဖွဲ့တွေရဲ့တောက်ကြစနစ်အသုံးပြုမှုမှာအရှမ်းကိုအားကောင်းလာတာကျွန်တော်တွေ့ရတယ်ပေါ့နော်အဲ့ဒါတွေကြောင့်သူတို့အနေနဲ့မြေပြင်မှာဟိုပေါ့နော်သူတို့အချင်းချင်းပေါ့နော်မြေပြင်မှာစီရေးပိုင်းမှာစစ်တပ်ဘက်ကနေကြာဆုံးမှုတွေညားလာဒီနေ့အများကြာဆုံးမှုတွေရှိတာပေါ့တော့အဓိကတော့ဟိုမေပြင်းပိုင်းမှာမနိုင်တော့တဲ့အတွက်ဒီချောင်းပိုင်းကနေပြီးတော့ပြပေးတိုက်ခိုက်နေတယ်ပေါ့
အခုဆိုဒါသခိုင်းတိုင်းတို့ဘာလို့ပါမှာဒါဒါပဲချင်းဘက်မှာဟိုလင်းရဟန်းအနေနဲ့တုံးဆွဲပြီးတော့ပြစ်ခတ်လာတာတွေ့ရတာပြောရဲဒီလေတောက်ချတက်ဖွဲ့တွေကိုသူတို့အနေနဲ့ပြင်းပြမှာဘလို့မှမရှင်းနိုင်တော့တဲ့အတွက်ဘောနော်လေချောင်းကနေပြီးတော့လေချောင်းနဲ့လက်နက်ကြီးပစ်ကူတွေကိုအဓိကထားပြီးတော့ဟို PRP အချမ်းပတ်တိုက်ခိုက်လာတယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်ဗျဟုတ်ကဲ့နောက်ဆုံးအနေနဲ့ဒီလက်ရှိຫນွေဦးတော်လန်ရဲ့အလားအလာကိုဘွေးလင်းထောက်အောင်အနေနဲ့ဘယ်လိုများသုံးသပ်နိုင်မလဲခင်ဗျာအရှင်ကတော့ရလာပြီအရှင်ကတော့တော်တော်ကြီးကိုရလာပြီကျွန်တော်ຫນွေဦးတော်လန်ရဲ့ဟိုဟိုနီးနေဟိုပေါ့နော်နေရာတွေကိုဟိုကအရှင်မြင့်တဲ့နေရာတွေကိုရောက်လာပြီပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ဟာဟိုပေါ့နော်ဟိုအရှင်တို့ကစစ်ပညာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီတော်လန်ရဲ့အားစုတွေမှာနေပါတယ်အတွေ့အကြုံတွေနေပါတယ်အဲနောက်ပြီးတော့ဒီလက်နက်ရရှိမှုအခြေအနေမှာနေပါဒါပေမဲ့တဖြည်းဖြည်းအက်ကနေပြီးတော့ကျွန်တော်တို့အဲ့အခြေအနေကပြောင်းလဲပြီးတော့ပေါ့နော်လက်နက်ရရှိမှုအဲနောက်ပြီးတော့စစ်ပညာအတွေ့အကြုံတိုက်ပွဲအတွေ့အကြုံတွေကသင်ခန်းစာတွေကိုအတွေ့အကြုံတွေကတော့တဖြည်းဖြည်းနဲ့တက်ဖွဲ့တိုင်းတက်ဖွဲ့တွေရှိလာတယ်ပေါ့နော်ရှိလာတာဖြစ်တဲ့အတွက်ကိုဟိုကျွန်တော်တို့ဒီဒီလက်နက်ကင်တော်လန်ကြီးမှာဆိုရင်လည်းတဖြည်းဖြည်းအရှင်မြင့်လာတာကိုကျွန်တော်တို့တွေ့ရတယ်အဲတဖြည်းဖြည်းအောင်မွေးတွေလည်းရလာတယ်ပြီလို့ဟိုရှုံးနေမှုတွေလည်းရှိတာပေါ့နော်ဒါပေမဲ့ဟိုရှုံးနေမှုဆိုတာကတော့ကျွန်တော်တို့ဟုတ်ရှိရှိသမီးပါပဲရှိသမီးပါပဲဒါပေမဲ့ရှုံးနေမှုတွေမရှိအောင်တက်နိုင်လို့ပြင်ဆင်ပြီးတော့တော်လိုင်းရာသီဘက်ကလောက်လာလိုက်တယ်တွေ့ရတော့လက်နက်ကင်တော်လိုင်းရောက်တော့အရှင်မြင့်လာတယ်နောက်ပြီးတော့ပြည်သူတွေရဲ့ပါဝင်မှုတွေကလည်းဟောတော့ကျွန်တော်တို့တော်လိုင်းရေးပေါ်နိုင်ငံနိုင်ရမယ်ဆိုရင်ရှုံးကြည့်ချက်နဲ့ဟောပြည်လုံတာဖြစ်တယ်ဟိုကဘောတော့ထောက်ခံအားပေးတာတွေကလည်းအရန်ကိုအားရရကြရတယ်ဥမာကျွန်တော်တို့ NGO ကရောင်းတဲ့ဘုံစာချုပ်တွေဟောတော့ငွေတိုင်းစာဒီငွေတိုင်းစာချုပ်ကိစ္စတွေနောက်ပြီးတော့ clip to donate to ဟောကိစ္စတွေမှာပြည်သူတွေရဲ့ပါဝင်မှုတွေကတဖြည်းဖြည်းအရှင်မြင့်လာတယ်။နောက်ပြီးတော့ social punishment နဲ့ကျွန်တော်တို့ boycott ကိစ္စတွေမှာလည်းပြည်သူဘက်ကပါဝင်မှုကတဖြည်းဖြည်းအရှင်တက်လာတယ်လို့ကျွန်တော်တွေ့ရတယ်။ဒါကြောင့်မလို့တော်လန်ရေးရဲ့ဘောတော့အရှင်ကတော့တဖြည်းဖြည်းမြင့်လာပြီ။ဒါပေမဲ့ပြည်ပြည်စုံနဲ့အရာတစ်ခုတော့ကျွန်တော်မရောက်သေးဘူး။ကြောက်ဖို့အတွက်အားလုံးလည်းဝိုင်းပြီးတော့ကြိုးစားနေတာဖြစ်တဲ့အတွက်ကိုဘောတော့ဒီမျိုးတော်လန်ရေးကဘောတော့ကျွန်တော်တို့လမ်းကူးလက်တော့ရှောင်းနေပြီဘောနော်။ဒါပေမဲ့ဘန်းနဲ့ရောက်တော့ကြိုးစားတော့နည်းနည်းတော့ဟိုထပ်ပြီးတော့ဟုတ်ကဲ့အခုလိုပြပြဆုံဆုံဖြစ်ကြပြီးတဲ့အတွက်ဘွေးလင်းထောက်အောင်ကျွန်တော်မြန်မာတော့ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်မင်းမင်းပါ